နေ6နာရီလို့ပြောတော့ကြတော့သူကမွေးတော့မှာတဲ့ခဏနေပါဦးနဲ့ခဏနေပါဦးဆိုတော့ခဏနေပြီးအဲ့ဘက်နဲ့ကလေးခဏနေတယ်သူတို့ကသူတို့ဆီဟိုးဆန်းဒီစားဆန်းပေးတယ်ဒီဆန်းပြီးတော့ခဏနေပါဦးဆိုခဏနေခဲ့တယ်ခဏနေခဲ့တော့ကြတော့အဲ့ဒါတော့လေးကြတော့အိမ်သားတွေကဆရာမကြီးစီကွာပါတဲ့သူတို့ကလွတ်တာလေဆရာမတွေကဆရာမတွေကလွတ်တော့အိမ်သူတို့ကအိမ်သားတွေကဆရာမကြီးနဲ့သွားတွေ့ရဆရာဝင်းစီထွက်လာသွားတယ်သွားတော့နှစ်နာရီနေပြီးတော့ငွေ6000ပေးတယ်6000နဲ့မရဘူးတဲ့9000ပြီးတော့ခွင့်ပြမယ်တဲ့သူအဲ့လိုပြောတာနော်လေတက်သားကိုတော့ငွေလေးလေးဖြစ်အောင်လုပ်ပေးမယ်လို့ငင်းရလူတွေအများကြီးတဲ့ဒီလိုပဲလှည့်ပတ်သွားတာလေအဲ့ဒါကိုမနေ့စာပိုင်း6နာရီလောက်6နာရီခွဲလောက်ကိုရောက်သွားပါလိမ့်စေရောက်သွားတော့ကျတော့ဟိုရေမွားတတိုင်းကလေးပေါက်တာဒီလိုလူနာခွဲမွေးมาရမှာတဲ့ကလေးကမုန်းနေပြီတဲ့ဆရာဝန်ဆရာဝန်ပြောပါတယ်အဲ့ဒီလိုလူနာကိုငါကန်ရမှာတဲ့ငါခွဲမှာတဲ့ခွဲတယ်ဆိုတာတဲ့သိတယ်မလားတဲ့မလွယ်ဘူးနော်တဲ့ငါတို့မှာပညာနဲ့ရင်းထားတာတဲ့အဲ့ငွေကို5000အနည်းဆုံးကတော့ရမယ်တဲ့ကတော့နိုင်မှာမလားဟုတ်ကဲ့ဆရာကတော့ပါမယ်လို့ကျမတို့ကပြောပါစီရင်ကိုကျွန်တော်တို့ကအချိန်မီရောက်ပါတယ်မနေ့9နာရီလောက်ကတည်းကရောက်ပါတယ်ရောက်ရသားနဲ့မင်းမှုသွားမှာဆိုလဲစောစီးရတယ်မလို့ဘူးမလို့တော့ကြတော့လွတ်တဲ့အချိန်ကြတော့လဲညနေ9နာရီခွဲ6နာရီလောက်ဖြစ်နေစားမှပြုတ်မှာပစ္စံစားမှပြုတ်မှာကြလဲမလွယ်တော့ဘူးအချိန်ကြအဲ့နဲ့ကျွန်တော်ကလည်းဒီနာပဲဖြစ်အောင်မွေးပေးပါဆိုပြီးပြောလိုက်တော့ကြတော့အဲ့ဆရာမဖိုင်းပြီးတယ်ဖိုင်းပြီးတော့ကျွန်တော်အသွားပြီးတော့အဲ့ဆရာဝန်ကြီးစီတွားတွေ့ရတယ်တွေ့ရတော့ကြတော့ဆရာဝန်ကြီးရောက်တော့လဲဆရာဝန်ကြီးကယောက်ျားဆရာဝန်ကြီးဖြစ်နေဖြစ်နေတော့ကြတော့မင်းမင်းကခွဲရမှာတဲ့ဥစ္စာ9000ပေးရမှာတဲ့မင်းတန်းပေးရမှာတဲ့တန်းမင်းမခွဲပေးနိုင်မှာလို့ကိုပြောတာပါအားနဲ့ဟုတ်ကဲ့ပါဆိုပြီးကျွန်တော်လည်းကျေးဇူးပေါင်းထားတဲ့ပစံလေးနဲ့သူ့ကိုပေးခဲ့ရ9000နေလို့လေဟိုဘယ်စောက်ချာပြီးညချေးမရှိဘူးလေချူသားတော့မဆိုတဲ့ပေးပြီးဘယ်လိုလဲပစံခက်ခဲရကြောက်တယ်အားနဲ့ဟိုတူမာလေးပေါ်လာတယ်တသောတော့ခဏလဲသားမှာဟော9000မပြည့်ပဲနဲ့ခွဲမပြူပြောနေအဲ့ဒါလည်းဆရာလုံးနေတော့ပါအဲ့ဒါငါကလာရပြီတောင်းတောင်းပြီးတော့သွားပြီ။အဲ့တကယ်လို့ तू ကပထမအစီအပြေငွေစီအပြေသေးတယ်။6000နဲ့ပေးမယ်ဆိုရင်တဲ့။၃ချက်ချုပ်ပါဦး၂ချက်ပဲချုပ်ပေးလိုက်မယ်။နောက်တော့ကစီလာရပွင့်ပေါ့။အဲ့ဒါပြောတာ။ပြောရကြတော့ခွဲမဲတယ်ဒါဆိုရင်လည်းဟိုခွဲနေတော့မှခွဲကန်းသွားမှခမောက်ငင်းငင်းနေတယ်မတက်ရဘူး။ခွဲပြီးတဲ့အချိန်မှာကျွန်တော်နောက်ကိုလိုက်ပြီးတက်ပြီးပြဆက်ပေးရမယ်။ကိုသိရပါမယ်တဲ့ဟုတ်ကဲ့ပါဆရာခွဲပါလို့ဆိုခွဲပါတယ်ခွဲပြီးတဲ့အချိန်မှာဆရာဝန်ကြီးတော့ကိုကျမတို့လိုက်ပြီးပြဆက်ပေးပါတယ်အရင်ဆရာဝန်ကြီးပြီးတော့ကျတော့ဘလောက်တုံးနဲ့ညီတို့ကတော့တဲ့ငွေကဘလောက်တုံးဆိုဆရာ5000ပါလို့နဲတယ်ဆိုပြီးလွှင့်ပြပါတယ်ပြဆက်